မြန်မာနိုင်ငံဟာလေယာကဏ္ဍကိုအားထားနေရတဲ့နိုင်ငံတစ်နိုင်ငံဖြစ်ပြီးနိုင်ငံလူဦးရေရဲ့80ရာခိုင်နှုန်းကကြီးလက်နေပြည်သူတွေဖြစ်ပါတယ်။ဒါကြောင့်တောင်သူလေသမားတွေဟာမြန်မာနိုင်ငံရဲ့ထမင်းရှင်လို့ပြောရင်မှားမှားပါဘူး။မြန်မာနိုင်ငံမှာ1963ခုနှစ်ကစပြီးနှစ်စဉ်မတ်လ2ရက်နေ့ရောက်တိုင်းကျင်းပလာခဲ့တဲ့တောင်သူလေသမားနေဟာဆိုရင်အခုဆိုရင်59နှစ်တောင်ရှိခဲ့ပါပြီ။ဒီလိုနေမျိုးဟာတောင်သူလေသမားတွေအတွက်ဂုံယူစွာနဲ့ပျော့ပျော့ရွှင်ရွှင်ကျင်းပရမှာဖြစ်ပေမဲ့အနှစ်သာရမရှိတဲ့ရက်တွေသာဖြစ်ခဲ့ပါတယ်။အများပြည်သူတွေကြားမှာတော့တောင်သူလေသမားနေဆိုတာရုံးပိတ်ရက်ဖြစ်တယ်လို့ပဲသိနေကြတာပါ။တောင်သူလေသမားနေအခမ်းအနားတွေဆိုရင်လည်းတဲ့အိမ်တယောက်တက်သတ်မှတ်ထားတဲ့နေရာမှာထိုင်ကြိုရေးထားတဲ့စာရွက်ထဲကဘုံတော်ပွဲစာသားတွေကိုဖတ်ပြပြီးပြီးဆုံးသွားရတဲ့အချိန်ပေါင်းကမရေမတွက်နိုင်အောင်ပါပဲ။တကယ်တော့1962ခုနှစ်ကဥနေဝင်အာနာသိမ်းခဲ့တဲ့မတ်လ2ရက်နေ့ကိုတောင်သူလေသမားနေအဖြစ်ကျင်းပနေတာကိုပြည်သူအများစုကမှတ်နှစ်မျိုးကြပါဘူး။လက်ရှိတောင်သူလေသမားနေမတ်လ2ရက်နေ့အစားတောင်သူလေသမားတွေနဲ့သက်ဆိုင်တဲ့နေ့တစ်နေ့ကိုပြောင်းလဲပေးဖို့အစိုးရအဆက်ဆက်မှကြိုးပမ်းခဲ့ကြပါတယ်။ဒါပေမဲ့မအောင်မြင်ခဲ့ပါဘူး။KSSS တာဝန်ရှိသူတွေက1964ခုနှစ်မှာကျင်းပတဲ့နှီးနှောဖလှယ်ပွဲမှာတောင်သူလေသမားကိုယ်စားလှယ်တွေကဇန်နဝါရီလဟာတောင်သူတွေရဲ့လေယာသီးနှံရိတ်သိမ်းချိန်နဲ့တိုက်ဆိုင်နေပြီးအင်္ဂလိပ်နှစ်သစ်ကူးကာလကိုဂုဏ်ပြုသလိုဖြစ်နေတဲ့အတွက်မတ်လ2ရက်နေ့ကိုပြောင်းလဲကျင်းပတဲ့နယ်လို့တောင်သူတွေတင်ပြခဲ့လို့ဒီရက်ကိုတောင်သူလေသမားနေ့လို့သတ်မှတ်ခဲ့ရတာဖြစ်တယ်လို့စင်ကြေပေးခဲ့ကြပါတယ်ဒီလိုဆိုရင်အခုသတ်မှတ်ထားတဲ့တောင်သူလေသမားနေဟာအမှန်တကယ်ပဲတောင်သူတွေကိုကိုစားပြုတဲ့နေတနေဖြစ်နေရဲ့လားစစ်မှန်တဲ့တောင်သူလေသမားနေဆိုတာဘလို့နေမျိုးဖြစ်တင်တယ်လဲဆိုတာကမေးခွန်းထုတ်စရာကိစ္စပါတကယ်တော့လက်ရှိတောင်သူလေသမားနေကိုမတ်လ2ရက်လို့သတ်မှတ်ခဲ့တာဟာဘေးရင်ရတရာတွေကိုဖျားတဆူဂူတလုံးလို့ကိုးကွယ်ခဲ့တဲ့ဥနေဝင်းရဲ့စနစ်ကြောင့်ပါလွတ်လပ်ရေးရပြီးနောက်ပိုင်းမြန်မာနိုင်ငံဟာပါလီမန်ဒီမိုကရေစီစနစ်ကိုအရှိန်ဟုန်ကောင်းကောင်းနဲ့တွားနေတော့1962ခုနှစ်မတ်လ2ရက်နေ့မှာအာဏာသိမ်းပြီးစစ်အာဏာရှင်စနစ်ထူထောင်ခဲ့တာလူတိုင်းအသိပါပဲ။ဧပြီလ30ရက်နေ့မှာတော်လန်ရေးကောင်စီရဲ့ဝါဒသဘောထားကိုထုတ်ပြန်ခဲ့ရမှာဆိုရှယ်လစ်လောကသစ်ကိုတောင်သူလေသမားအလုသမားတွေရဲ့အင်အားနဲ့တိစောက်မယ်လို့ကြေညာပြီး1963ခုနှစ်ဇန်နဝါရီလ1ရက်နေ့မှာတောင်သူလေသမားနေကိုစတင်ကျင်းပခဲ့တာဖြစ်ပါတယ်။ဒါပေမဲ့1964ခုနှစ်မှာကျင်းပတဲ့တောင်သူလေသမားနှီးနှောဖလှယ်ပွဲနောက်ပိုင်းမြန်မာနိုင်ငံမှာစစ်အာဏာရှင်စနစ်ပထမဦးဆုံးထူထောင်တဲ့မတ်လ2ရက်နေ့ကိုပြောင်းလဲသတ်မှတ်လိုက်ပါတယ်။ဒါကြောင့်တောင်သူလေသမားနေဟာ1965ခုနှစ်ကစပြီးမတ်လ2ရက်နေ့ဖြစ်သွားတာပါဒီလိုဆိုရင်လေသမားအလုသမားတွေရဲ့အင်အားနဲ့တိုင်းပြည်တည်ဆောက်မယ်ဆိုတဲ့ဥနေဝင်အစိုးရကတောင်သူလေသမားတွေအတွက်ဘလောက်ထိအနှစ်သာရရှိရှိနဲ့ဖွံ့ဖြိုးတိုးတက်အောင်လုပ်ပေးခဲ့ပါသလဲတကယ်တော့ဥနေဝင်ဟာ1934ခုနှစ်မှာလေသမားလူရန်စားကိုအခြေခံပြီးတော်လန်ရေးစင်ွဲအောင်မြင်ခဲ့တဲ့တရုတ်ခေါင်းဆောင်ကြီးမော်စီတုံးကိုကြိတ်ပြီးအားကျနေခဲ့တာပါ။ဒါပေမဲ့လေသမားကိုအခြေခံတဲ့တရုတ်ကွန်မြူနစ်လမ်းစဉ်အလုသမားကိုအခြေခံတဲ့ဆိုဗီယက်ကွန်မြူနစ်လမ်းစဉ်တွေအတိုင်းပုံတူကူးယူပြီးလုပ်မယ်ဆိုရင်ကွန်မြူနစ်ဘိုးဝေကြီးတွေရဲ့နောက်လိုက်ဖြစ်မှာကိုစိုးရိမ်မှုကလည်းရှိနေပုံရပါတယ်။ဒီလိုနဲ့လေသမားအလုသမားအင်အားနဲ့တိုင်းပြည်တည်ဆောက်မယ်ဆိုပြီးမြမနီမြမဟန်ဆိုရှယ်လစ်လမ်းစဉ်ကိုတီထွင်ပြီးထင်ရှားဆိုင်ခဲ့တာပါ။ဒါပေမဲ့တရုတ်မှာမော်စီတုံးရဲ့မှားယွင်းတဲ့စီမံခန့်ခွဲမှုကြောင့်လူပေါင်းတန်း20ကျော်အငတ်ဘေးနဲ့တေဆုံးခဲ့ရတယ်လို့ဆိုဗီယက်မှာစတာလင်ရဲ့နိုင်ငံရေးသဘောထားကွဲလွဲလို့လူပေါင်းတန်း20လောက်အသက်ခံရတဲ့အခြေအနေမျိုးကိုသင်ခန်းစာမယူခဲ့တာကတော့အံ့ဩစရာပါ။ဒီလိုနဲ့ဥနေဝင်းအုပ်ချုပ်ခဲ့တဲ့ကာလတချို့မှာတောင်သူလေသမားတွေဟာတာဝန်ကြီးစဘာစီမံကိန်းတီးနှံစိုက်ပျိုးရေးကိုစိုက်လို့ရတဲ့စဘာကောက်ပဲတီးနှံတွေကိုလွတ်လွတ်လပ်လပ်တင်ပို့ရောင်းချခွင့်မရှိတဲ့အခြေအနေတွေအောက်မှာလုံပါပါခဲ့ရတော့တာပါပဲ။တိုင်းပြည်တစ်ခုလုံးလဲတစ်နေ့ထက်တစ်နေ့မွေးပြာကြပြီးဆင်းရဲဆုံးနိုင်ငံဘဝကိုရောက်သွားခဲ့ရပါတော့တယ်။ပြောရရင်တော့ဥနေဝင်းခေတ်တချို့လုံးမှာတောင်သူလေသမားတွေရဲ့ဘဝကကိုလိုနီခေတ်ကလေသမားတွေထက်နည်းနည်းလေးပဲတာတယ်ဆိုတဲ့အခြေအနေမျိုးအောက်မှာရှင်သန်နေခဲ့တာဖြစ်ပါတယ်။ဒီကနေ့ခေတ်မှာကလေသမားတွေရဲ့အခြေအနေကဘယ်လိုများရှိနေပါသလဲ။
မာနိုင်ငံဟာနှစ်ပေါင်းများစွာကတည်းကလေယာစိုက်ပျိုးရေးကိုသာအဓိကထားလုပ်ကင်ခဲ့ကြတာပါလက်ရှိလူဦးရေတန်း60ကျော်အနက်ကျေးလက်မှာနေတဲ့လူဦးရေကတန်း40လောက်ရှိပါတယ်တနည်းပြောဆိုရရင်လူဦးရေရဲ့၃ပုံ၂ပုံနဲ့ညီများတဲ့80ရာခိုင်နှုန်းဟာကျေးလက်တွေမှာနေထိုင်ကြတာပါဒါပေမဲ့ကျေးလက်နေပြည်သူတန်း40လောက်အနက်4ပုံ3ပုံကဒီကနေ့အထိစင်းရဲမွဲတေမှုဘဝကနေမလွတ်မြောက်နိုင်သေးပါဘူး2003ခုနှစ်တရားဝင်စည်ရင်းစရားတွေအရကျေးလက်ဒေတာအိမ်အောင်စု6တန်းခွဲလောက်မှာအကြမ်းမြင်3တန်းလောက်ကဆင်းရဲမွေးတည်နေတယ်လို့ယူဆရမှာဖြစ်ပြီးတောင်သူလေသမားတွေရဲ့တအေကားအောက်ပိုင်ဆိုင်သူဟာ800ခန်းလောက်သာရှိပါတယ်။နှစ်အေကားကနေ9အေကားအတွင်းစိုက်ပျိုးမြေရှိသူတွေဟာတတန်းခွဲလောက်ရှိနေလို့မိသားစုစားဝတ်နေရေးအတွက်ရက်တီလို့မရကြောင်းနဲ့9အေကားအထက်ပိုင်ဆိုင်သူတွေကကျေးလက်ဒေတာမှာတတန်းလောက်ရှိပြီးအကျွေးတွေထဲမှာလဲနေတယ်လို့လယ်ဆယ်ဝင်ကြီးတစ်ပါးရဲ့ပြောစကားကိုမှတ်မိနေပါသေးတယ်။လက်ရှိအနေအထားမှာလည်းမြန်မာနိုင်ငံကတောင်သူတွေရဲ့အခက်အခဲပေါင်းစုံကိုမီဒီယာပေါင်းစုံမှာမြင်ရကြားရနားထောင်ရစေပါ။ပြီးခဲ့တဲ့လွှတ်တော်တတ်တမ်းမှာလေယာမြေစုံစမ်းရေးကော်မရှင်နဲ့လူ့အခွင့်ရေးကော်မရှင်ကိုရောက်လာတဲ့တိုင်းစာတွေကိုကြည့်လိုက်ရင်လေယာမြေတွေအတ္တမအသိန်းခံရလို့တိုင်တန်းတဲ့စာတွေကအများစုဖြစ်နေတာတွေ့ရမှာပါဒီလိုအခြေအနေတွေကြောင့်လည်းပြီးခဲ့တဲ့အစိုးရလက်ထက်တွေမှာညီယာတွေပြန်ရဖို့တောင်းဆိုဆန္ဒပြမှုတွေထွန်တုံးတိုက်ပွဲတွေကျင်းစာတိုက်ပွဲတွေပေါ်ပေါက်ခဲ့တာဖြစ်ပါတယ်လက်ထက်မှာတော့တောင်သူတွေရဲ့အခြေအနေကအဆိုးဝါးဆုံးဘဝကိုရောက်ခဲ့တာပါကိုဗစ်ကရောဂါကြောင့်အခက်အခဲပေါင်းစုံနဲ့ရင်ဆိုင်နေရချိန်မှာစစ်ကောင်စီလက်ထက်တလွဲလှုပ်ဆောင်မှုတွေကြောင့်လေယာကန်နာမှာတိုက်ရိုက်ပါဝင်ပတ်သက်နေတဲ့တောင်သူတွေအပေါ်တိတာတဲ့ဆိုးကျိုးတွေဖြစ်ပေါ်စေခဲ့ပါတယ်ကုန်စည်စီးဆင်းမှုနှေးကွေးသွားပြီးတောင်သူတွေရဲ့ထုတ်ကုန်တွေဈေးကွက်ထိခိုက်တာပို့ကုန်လမ်းကြောင်းတွေရပ်ဆိုင်းသွားတာတွေဖြစ်ပေါ်ခဲ့ပါတယ်ပြီးတော့မြန်မာငွေတန်ဖိုးတွေအဆမတန်ကျဆင်းသွားလို့လေယာကန်နာမှာမရှိမဖြစ်သုံးနေရတဲ့ဆက်သုံးစီဓာတ်မြေဩဇာပိုးသက်ဆေးနဲ့လေယာလုံသားစရိတ်တွေမြင့်လာလို့အခက်အခဲမျိုးစုံနဲ့ရင်ဆိုင်နေကြရပါတယ်အဆိုအဝါဆုံးကတော့တိုက်ပွဲတွေကြောင့်တောင်သူတော်တော်များများကလေယာစိုက်ပျိုးမှုကိုအရင်နှစ်တွေကလိုမစိုက်ပျိုးနိုင်တော့တာပါပဲဒီလိုအခြေအနေတွေကြောင့်လာမယ့်ရာသီတွေမှာတီးနှံထွက်နှုန်းတွေရော့ကျပြီးရိတ်ကာပြက်လက်မှုတွေဈေးနှုန်းကြီးမြတ်မှုတွေနဲ့ရင်ဆိုင်ကြရမယ်ဆိုတာကတော့မြေကြီးလက်ခံမလွဲပါပဲ NLD အစိုးရလက်ထက်မှာတောင်သူအများစုကတောင်သူလယ်သမားနေ့လက်ရှိသတ်မှတ်ထားတဲ့မတ်လ2ရက်အစားအခြားရက်တစ်ရက်ကိုပြောင်းလဲပေးဖို့တောင်းဆိုမှုတွေရှိခဲ့ပါတယ်အဓိကအချက်ကမတ်လ2ရက်နေ့ဟာစစ်အာဏာရှင်စနစ်ကိုအုံမြင့်ချတဲ့နေ့ဖြစ်နေတာကြောင့်ပါဒါကြောင့် PSSS တောင်သူတွေလေးစားခဲ့ရတဲ့ဂလုံဆရာဆန်ကိုအတိမတ်ပြုတဲ့အနေနဲ့ဆရာဆန်ရဲ့မွေးနေ့ဒါမှမဟုတ်တောင်သူလေသမားအရေးတော်ပုံစတင်ခဲ့တဲ့နေ့ကိုတောင်သူလေသမားနေ့အဖြစ်သတ်မှတ်ပေးစီလိုတဲ့ဆန္ဒတွေရှိနေကြပါတယ်။ဒါကြောင့်လဲလက်ရှိတောင်သူလေသမားနေ့ကိုပြောင်းလဲဖို့အစီအစဉ်ရှိမရှိဆိုတဲ့မေးခွန်းကလွှတ်တော်အထိရောက်လာခဲ့တာပါ။ဒါပေမဲ့တောင်သူတွေဆရာထက်တန်နေကြတဲ့တောင်သူလေသမားနေ့အစ်စ်သတ်မှတ်ရေးဆိုတဲ့အဆိုကမအောင်မြင်ခဲ့ပါဘူး။ခြုံပြောရရင်မတ်လ2ရက်နေ့ဆိုတာမြန်မာနိုင်ငံစင်ရဲတွင်နှက်အောင်တွန်းပို့ခဲ့တဲ့နေ့ရက်ဖြစ်တယ်လို့ပြည်သူလူထုအားလုံးစစ်ဖက်နှက်အောင်ပြပြဝတ်သွားရတဲ့နေ့လို့လဲဆိုနိုင်ပါတယ်။ပြီးတော့တိုင်းရင်းသားစည်းလုံးညီညွတ်ရေးကိုစတင်ပြိုကွဲခဲ့ရတဲ့နေ့လို့ပြောရင်လည်းမှမပါဘူး။ဒါကြောင့်တိုင်းရင်းသားပေါင်းစုံနေထိုင်ကြတဲ့မြန်မာနိုင်ငံအနေနဲ့အမင်္ဂလာနေ့ရက်ဖြစ်တဲ့မတ်လ2ရက်နေ့ကိုတောင်သူလေသမားနေ့အဖြစ်ဆက်ပြီးမထားသင့်တော့ပါဘူး။တောင်သူလေသမားခေါင်းဆောင်ဆရာဆန်ကကိုလိုနီနယ်ချဲ့ကိုပထမဆုံးတော်လှန်တဲ့နေ့ရက်တနည်းပြောရရင်ဖားရွှေကျော်ပထမတိုက်ပွဲစတင်တဲ့ဒီဇင်ဘာလ23ရက်1930ခုနှစ်ဒီဇင်ဘာလ23ရက်နေ့ကိုတောင်သူလေသမားနေ့အဖြစ်သတ်မှတ်မယ်ဆိုရင်တော့တောင်သူတွေစိတ်ကြည်နမ်းမှုရပြီးအနှစ်သာရပြေဝတဲ့အထိမ့်မှန်နေဖြစ်လာမှာအမှန်ပဲဖြစ်ပါတယ်